Lain daya anoy cha samu zong wen ne. Tadin na pet dwin sok lok khe de yu jo ain tong thong law ku. In ya 300 law shi de lu ri ha. Di de ma 15 ni nya ma a chan phat phyet si mu ri sa tin lou song khe ba de. A chan phat mu dwin chan ne ma pon aung khe tu ti yaw mwe kai khan khe ya de lu. Myo ta 3 u dan ya a pyin than ya khe de lu su ba de. Na khe mon nai pi yangon myo paw pyaung shwe la de. Iyari tai ne ga o ain me tu ri ha. Lain daya bet ma hle le ni thai chi cha bi. Ain la ga ji myin mu. အလုတ်လက်မဲ့ဒုက္ခတွေကြောင့်ကျူးကျော်တဲရီထိုးပြီးကြောတခင်းစာကိုဖြစ်ရှင်းနေကြရပါတယ်။၆ပေပလေအင်္ဂန်ခံကိုတုံးတောင်းပင်းငှားနေရတာကြောင့်မတက်နိုင်တော့လို့ခဏပဲနေရနေရအင်္လာကတက်တာတဲ့ဆိုရဲစိတ်ကူးမျိုးနဲ့ဝင်ဆောင်မိပါတယ်လို့လက်ပုတ်တာကမပိန်သေးကပြောပြပါတယ်။တလောက်ရောအင်္လာစာမပေါင်းနဲ့တုံးတော့အဲဒီတို့လာတိုင်းလည်းငှားပြီးတော့မနေနိုင်ဘူးခဲ့လောက်တူကမရှိတော့လို့အင်္လာစာမရ
နှစ်လသာနောက်ပဲရှိတယ်ဆိုတော့အဲ့လိုပဲဖြစ်ပြီးတော့ဝယ်ပြီးတော့ဆောက်ထားပါသားရဲ့နော်။ဘာဆက်လို့မလဲဆိုတော့သူများခြေပဲကြည့်ရမှာပေါ့။သူများပြန်ဆောက်တော့ကိုတို့လည်းပြန်ဆောက်ပါမှာပေါ့။အနောထားဆက်မှုဆောင်တွင်လှိုင်းတရားဒေတာကန်တွေဝင်ရောက်ကျူးကျော်ဝင်ခတ်ကြတာကိုနေအိမ်မဲ့မတိနားမလဲသူတွေကိုဒီဇင်ဘာလဇန်ပိုင်းမှာတကွက်ကိုကျက်4000ကနေတသိန်းထိဈေးနှုန်းတွေနဲ့ရောင်းချခဲ့ပါတယ်။ဒေတာကန်ကျူးကျော်သူတွေကအင်ဂျီမဲ့တွေကိုရောင်းချပြီးမူလမြေပိုင်ရှင်တွေနဲ့ချိတ်ဆက်လုပ်ကကျူးကျော်သူတွေကိုရှင်းလင်းဖို့တအိမ်ကိုကျက်တောင်းတဲ့လူမိုက်ကြီးစားတွေဖြစ်ဒီဇင်ဘာ15ရက်နေ့တကောင်ကျော်ကစတင်ပြီးဝင်ရောက်ဖြည့်ဆည်းခဲ့ကြတာလို့ဆိုပါတယ်။မီရှိုရာအကြမ်းဖက်ဖြည့်ဆည်းတာတွေလုပ်တဲ့သူတွေကတရှိတတူတွေကင်ထားတယ်လို့ကုန်းသီးတွေနဲ့လည်းပြစ်ခတ်ခဲ့လို့ကိုမင်းမင်းထိုက်ကပြောပါတယ်။ဒုတ်ဓာလက်နဲ့တွေနဲ့ဥရီမဲ့လောက်ရက်တွေဖြစ်ပြနေစင်မှာပဲရဲအင်အား30လောက်ရှိနေတယ်လို့မျက်မြင်သက်သေတွေကဆိုပါတယ်။မနေ့ညနေ9:15လောက်မှာတိလိုက်တာကတော့လူပေါင်း300ကျော်လောက်ခံမှန်းချက်ရောက်ပါတယ်လို့သူတို့ဖေးကကြားလာအောင်6:15လောက်လဲကြောက်အောင်အလုံးထွက်မထွက်ဘူးလားထွက်မလားဆိုအုံအုံဆိုဘက်ကတိုက်ပြီးဖြတ်ပလိုက်တာပဲည7:00ခွဲလောက်လဲကြတော့တခါသူတို့ကအဲ့ပထမတုံးမှာဖြတ်နေရင်းနဲ့ပဲအိမ်တလုံးဒီနားမှာသူတို့မိရှို့ပါတယ်ရှို့ပြီးတော့မှပဲနောက်တစ်ချက်ပြန်ပြီး7:00ခွဲလောက်ကိုပြန်ပြီးတော့တကြောလုံးလုံးပြန်တိုက်ပြီးအကုန်ဖြတ်ပြီးတော့ဘလူမနေလို့ဒီတဲကိုဝင်ခွင့်မပြုလို့ဘသူမကိုယ်ညီမလည်းကိုမရဘူးကိုယ်နေရလည်းကိုမနေရဘူးတချို့လမ်းမင်းမအေးရအဲ့လိုဒုက္ခမျိုးမျိုးနဲ့ကိုတို့မှနေခိုင်ခဲ့ရတယ်အဲ့သူတို့ကတစ်ဖက်ကိုဓာတ်ချောင်းအတူတလက်ရှည်တလက်ပဲခဲသီးတွေနဲ့ခရံကိုပစ်တယ်ခုထွက်မလားမထွက်ဘူးလားမထွက်လို့ရှိလို့ရှိလို့ရှင်ဖြတ်တယ်ဆိုခုတ်ဖြတ်တယ်တွန်းလှဲတယ်လူအင်အားနဲ့ဝေးဝေးနဲ့သူတို့တွန်းလှဲပြီးဖြတ်ပြစ်တယ်အဲဒါအဲဒီမှာရဲလဲပါတယ်ပေါ့နော်ရဲကတော့အယောက်30ပတ်ဝန်းကျင်ပေါ့ရန်ကုန်မှာဒုက္ခရောက်သူချင်းချင်းမြမလူမျိုးချင်းချင်းဒီလိုရိုင်းဆိုင်တာမျိုးမတွေ့ဘူးဘူးလို့ ARD တိုင်းဒေတာကန်ဦးထွန်းကြီးကပြောပြပါတယ်ဘာဖြစ်လို့ဝါတာလဲဆိုတော့နေစရာမရှိတဲ့အခါကျတော့ဒီမှာနေလို့ရတယ်ဒီမှာအိမ်ဆောက်လို့ရတယ်အဲ့လိုပြောတော့အဲ့ဒါဝယ်ပြီးတော့နေလိုက်တာပေါ့မြမလူမျိုးချင်းချင်းတယောက်တယောက်ကိုအနိုင်ကျင့်ဘူကြပြီးတော့လုံနေကြတာပေါ့နော်။ခံစားသွားတော့တကယ်ဒီမရှိတဲ့လူတွေပဲခံစားရတာ။တကယ်ကတော့သူတို့တွေကလှုပ်ရှားကြတာ။ဒီနေရာမှာဒီလိုနေလို့ရတယ်ဆိုတော့ကျွန်တော်တို့ကသိတာမဟုတ်ဘူး။မသိဘူး။နောက်တော့သူတို့ကအဲ့လိုဗာဒီမှာရောင်းချပေးနေတဲ့အခါကျတော့အဲကျွန်တော်တို့နေစရာမရှိတော့ဒီနေရာတွေမှာမြေွက်တွေဝယ်ပြီးတော့လာလောက်တာပေါ့။